ကျွန်တော်ဆက်လက်ယူကျွန်တော်တို့တောက်ကြသားသမီးတွေရေတပတ်တာအတွင်းကန့်ကြမှာဟောလမ်းညွန်ပေးသွားမှာဖြစ်ပါရဲအဲ့တော့6ရက်မတ်လ2022တနင်္ဂနွေနေ့ရက်နေပြီးတော့7ရက်မတ်လ2022စနေနေ့နေ့ထိတပတ်တာအတွင်းတောက်ကြသားသမီးတွေကန့်ကြမှာဟောလမ်းညွန်သွားမှာဖြစ်ပါရဲအဲ့တော့တဲရိုနမိက္ခကလေးကိုကျွန်တော်တို့ကြည့်လိုက်ကြရအောင် ကဲတောက်ကြသားသမီးတွေတပတ်တာတွင်ကံဇာတာကံကြမ္မာကတော့เนาะနမအပြည့်21လို့ခေါ်တဲ့ကဘာလောကတဲတော့နမိတ်ကပ်ပြဖြစ်ပါတယ်အဲ့တော့ဒါတောက်ကြသားသမီးတွေအပေါ်မှာကြရောက်တဲ့တဲတော့နမိတ်ကံကြမ္မာကပ်ပြပါအဲ့တော့ဒီကပ်ပြလေးသာဆိုလို့ရှိရင်ကောင်းတဲ့ခရီးတွေသွားရမယ်ပျော်ရွှင်စရာကိစ္စတွေကြုံမယ်စိတ်ညစ်စရာတွေရှိလို့ရှိရင်ဟုတ်လားအဲ့ဒီတဝတ်တာအတွင်းမှာပေါ့ပေါဘာဘာပျော်ပျော်ရွှင်ရွှင်ဖြစ်မယ်ပေါ့အဲ့တော့စိတ်ညစ်စရာတွေက ကျန်ရက်ဟဲ့လားလတွေကာလာတွေမှာစဉ်ငင်းစရာတွေကဒီဒီဘက်တာအတွင်းမှာတော့ဟဲ့လားစိတ်ပြေလေစရာစိတ်ချမ်းသာစရာအဖြစ်နဲ့ပြောင်းလဲသွားတတ်ပါတယ်အဲလိုပဲတဲ့အမဝင်ငွေစု1မျိုးရတာအခွင့်လန်းစု1မျိုးရတာနှစ်ခွရတာဒါမျိုးတွေကြုံရတတ်တယ်လူငယ်ဟဲ့လားအပြူလူပြများအနေနဲ့ဆိုရင်တော့ဒီအချိန်မှာဟဲ့လားခြေသူအခြေရေးကိစ္စမရှုပ်ပါနဲ့မရှုပ်တဲ့ငါလို့ပြောရမှာပေါ့เนาะအခြေရေးကိစ္စတွေမှာဟဲ့လားအတဖက်ကလည်း တော့ဥပ္ပတ္တိပဲပေါ့နော်ရှားညက်နေတတ်တယ်ပေါ့နော်အဲ့တော့ချစ်သူနှစ်ယောက်ရှားမှာဗျာများနေတတ်တယ်ရှားညက်နေတတ်တယ်တဲ့အဲ့လိုပဲစာအုပ်စာရန်စာပေဖျားစာအုပ်စာရွက်စာရန်အဲ့လိုပစ္စည်းတွေဝင်လာတတ်တယ်လက်ဆောင်ပစ္စည်းတွေဟလာမထင်မှတ်ပဲမမျှော်လင့်ပဲနဲ့ရလာတတ်တယ်ရလာရင်ကောင်းပါတယ်ဒါအတိတ်ကငွေမိကောင်ဟိုအเจ้าပြူပြီးရတယ်လို့ခံယူနာလဲပါအဲ့အဲ့တော့ငွေကြေးကိစ္စခရီးကိစ္စဟလာအလောက်ကိုင်း ဒီဟာ၄ဆိုရင်အများဆုံးကောင်းတဲ့အနေထားကောင်းတဲ့အကန့်အမအခွင့်လန်းနေရှိနေပါတယ်အဲ့တော့ကိုယ့်ဘက်ကသာတပတ်တာအတွင်းမှာလှုပ်ရှားရှိတာကိုစ조사ပြီးလုပ်ပါဆိုင်ကနာဖွင့်မဲလုပ်ငန်းသစ်စမဲဟလာရင်းနှီးဆိုင်ထုတ်ပြီးတော့ဟလာ조사မဲဆိုရင်ဖြစ်ပါတယ်အဲ့တော့တပတ်တာအတွင်းမှာလည်းဟလာကြီးပွားတိုးတက်ရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုလုပ်မယ်ဆိုရင်လုပ်တဲ့တဲ့အချိန်ကာလမျိုးကိုကြာရောက်ပါတယ်အဲ့တော့ရဲရဲသာလုပ်ပါအဲ့တော့တောက်ကြသားသမီးတွေတပတ်တာ အများဆုံးတော့ကံအခြေအနေကံအခွင့်အလမ်းပေးနေပါရယ်အဲ့တော့ကံကောင်းပျော်ချင်းနိုင်ပါစေတောက်ကြသားတမီးတွေအဲ့တော့တောက်ကြသားတမီးတွေအနေနဲ့ကံနေပူကောင်းအောင်ကံရဲ့အခွင့်အလမ်းတွေပူရအောင်ဆိုရင်တော့ပရိဒေကုံးကိုဖယားမှာလှူပါသို့မဟုတ်တုံ့စုံတယောက်ကိုလှူပါအဲ့တော့ကိုယ့်ရဲ့မွေးနံတောင်းမှာရှိတဲ့ဖယားမှာသွားလှူထားလို့ရတယ်ဟုတ်လားပရိစိတ်တဲ့အလေးထားရှိတဲ့မိဆွေပေါင်းသင်ဆွေမြို့တယောက်ယောက်ကိုပရိလှူတာမျိုးလုပ်ရင်ကောင်းတယ် အဲ e ့တော့အဲ့ဒီလိုပဲအကောင်ဆုံးသောကံကောင်းစီမဲ့ခွင့်လန်းနေရရှိစီမဲ့အဲ့လားကဏန်းအဖြစ်ဆိုရင်နံပါတ်2ကဏန်းเนาะအဲ့ဒီကဏန်းကိုသို့မဟုတ်4ကဏန်းကိုညံ့ရှိသလိုကံကောင်းမှုတို့ဆောင်းထားလို့ရပါလေအဲ့တော့အယောင်အဖြစ်ဆိုရင်တောက်ကြသားသမီးတို့အကောင်ဆုံးသောအားကောင်းဆုံးသောကံခွင့်လန်းနေပွင့်လန်းရရှိစီမဲ့အယောင်ဆိုလို့ရှိရင်အဲကျွန်တော်တို့เนาะအဲမိုးပြယောင်သို့မဟုတ်အပြယောင်အမှု နော်အပြာရောင်အမှုအရင်ပေါ့တမျိုးမျိုးကိုကျွန်တော်တို့စောင်းထားလို့ရပါတယ်ဝစ်စင်လို့ရတယ်ညံရှိသလိုဟုတ်လားအသုံးပြလို့ရပါတယ်အဲ့တော့ဒါရောကျွန်တော်တို့တောက်ကြသားသမီးတွေတို့အတပတ်တာအတွင်ကံကြမ္မာကိုလမ်းညွှန်ဟောကြားပေးခဲ့တာဖြစ်ပါတယ်